Ghost Story Wa Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထုံးလွှင့်တင်ဆက်ပေးချင်တာကတော့စာရေးတုပ်တရိစက္ကရေးသားထားတဲ့လူစားသောတောင်ချမ်းဆိုတဲ့စိတ်ဝင်စားဖို့ရအပိုင်းလေးစက်သိမ်းပိုင်းကိုထုံးလွှင့်တင်ဆက်ပေးမှာဖြစ်ပါတယ်။ Subscribe နဲ့ခေါလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါ။ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်။ကျမကတော့ခိုင်ပါရှင်။ဒီနေ့မှတောင်ညိုရအတွင်းကိုလူတချို့ရောက်လာကြပြီ။အားလုံး6ယောက်ပင်ဖြစ်ပြီးတယ်။ဦးဆောင်လာတဲ့သူကကညင်တော်ရွာမှာနေထိုင်တဲ့ကျန်စာရီရဲ့ချစ်သူမစ်ဒေတာဖြစ်ပြီးတယ်။သူရဲ့နောက်မှာတော့တပည့်ဖြစ်တဲ့သူစန်နဲ့ကျော်နဲ့တာဖီတို့နှစ်ယောက်ပါလာတဲ့အတွက်သူတို့က3ယောက်ဖြစ်ပြီးတယ်။သူတို့ခေါ်လာတဲ့လူ3ယောက်ကတခြားမဟုတ်ပါသေး။ဘင်္ဂလားဒေ့ရှ်နယ်ဘက်ကနေအယောင်ဝယ်ကိစ္စနဲ့ရောက်လာကြတဲ့ဂုံတဲ3ယောက်ပင်ဖြစ်ပြီးတယ်။ခေါင်းဆောင်လာတဲ့သူကဂျက်ဆန်ဆိုသူဖြစ်နေပြီးနောက်မှပါလာသူ2ယောက်ကမော်ရစ်နဲ့မရစ်တို့သာဖြစ်ကြပြီက၃ယောက်စလုံးကကလားသွေးပါသူတွေဖြစ်ကြတယ်။ပြောရမယ်ဆိုရင်တော့အင်္ဂလိပ်သွေးတစ်ဝက်ကလားသွေးတစ်ဝက်ရောနှောနေကြတဲ့အတွက်သူတို့နာမည်တွေကိုဗိုလ်ဆန်ဆန်ပေးထားကြခြင်းဖြစ်ပြီးတယ်။၃ယောက်စလုံးကအသက်30ကျော်အရွယ်လောက်သာရှိနေသေးတဲ့အတွက်အရွယ်ကောင်းနေဖြစ်ကြပြီ။သူတို့နေတဲ့ဘင်္ဂလားဒေ့ရှ်နဲ့အီရာဒေတာရဲ့အရှိနဲ့အနောက်မျက်နှာချင်းဆိုင်အနေထားရှိနေပြီးမဝေးလာပါခြင်း။ဒါကြောင့်ဆက်လီတွေနဲ့လာရောက်ကြတာအီရာဒေတာမှာနေကြတဲ့သူတွေထံကနေတံမိုးရှိတဲ့ပစ္စည်းတွေကိုဈေးတက်တက်တတနဲ့ဝယ်ယူသွားပြီးဘင်္ဂလားဒေ့ရှ်မှာဈေးကောင်းကောင်းနဲ့ပြန်လည်ရောက်ချခြင်းနဲ့စီးပွားရေးကောင်းနေသူတွေဖြစ်ကြတယ်။အီရာဒေတာမှာနေကြသူအများစုကရှာဖွေရကြတဲ့ပစ္စည်းတွေမှာရွှေတုံးရွှေကလေးတွေနဲ့ဗရံများကြောက်စိစတဲ့တံမိုးရှိတဲ့ကြောက်မြေရတနာတွေသာဖြစ်ပေးတယ်။ရွှေနဲ့ကြောက်မြေရတနာတွေကိုတောထဲတောင်ထဲမှာတွားရောက်ရှာဖွေကြရင်တော့ရနိုင်ကြပါတယ်။တောင်ပေါ်ကနေဆင်းလာတဲ့ချောင်းကပားတွေမှာပဲရွှေတုံးရွှေကလေးတွေနဲ့ကြောက်မြေရတနာတွေရှာဖွေရနိုင်ကြပြီတယ်။အဲ့လိုမျိုးအရွယ်တကူရှာဖွေရကြတော့လေဘေးပစ္စည်းကဘလောက်တန်တယ်လဲဆိုတာသူတို့မသိကြပါသေး။မိုးကုတ်နယ်ဘက်မှာလဲထုံရင်နဲ့ထုံသွားတဲ့ချက်မီယာဗရမများတုံးကြီးကထက်ချန်ကွဲသွားပြီ။အဲ့လိုကွဲသွားတော့နေရဲနေတဲ့အယောင်တွေကိုတွေ့ရတဲ့လက်သမားတွေကနှစ်တုံးစလုံးကိုအိမ်ကိုတည်ယူသွားကြကဒတုံးကိုအိမ်တက်ဆင်းခြေတန်းတုံးဖြစ်အသုံးပြုရန်ချထားလေတော့တယ်။နောက်ဒတုံးကိုတော့ညဘက်ထမဲစားချိန်ရောက်တဲ့အခါရေနံစီကုံမှာဆိုးတဲ့အတွက်မိကွယ်မထုံတော့ဘဲနဲ့ဗရမားကျုံကိုအနားမှာချထားရာတအိမ်လုံးလင်းနေပြီးတော့တယ်။အီရာဒေတာမှနေကြတဲ့သူတွေရလေအသိပညာနေပြီးတော့ရိုးသားကြတဲ့အတွက်ဗရမားကဲ့သို့သောတန်မိုးရှိတဲ့ပစ္စည်းကိုရှာဖွေရလင်တော့မှတန်မိုးဘလောက်ရှိမှန်းမသိကြပါသေး။တခါကအီရာယာသားတယောက်မှတော်ရဲသွားလာရင်းနဲ့ကံကောင်းထောင်းပါတဲ့အတွက်စင်အိုးတလုံးလောက်အရွယ်စားကြီးမားတဲ့ကြောက်စိန်ကျုံကြီးတုံးကိုခြုံတွေအတွင်းကနေရှာတွေ့ခဲ့လေပြီ။ကြောက်စိန်ကျုံကြီးပေါ်မှာခြုံတွေဖုံးနေတာကတကြောင်ရေညိရေမော်တွေကပ်နေတဲ့အတွက်ကတကြောင်ရုတ်တရက်ဆိုပါကကြောက်စိန်ကျုံကြီးမှမသိနိုင်ပါသေး။အဲ့ဒီရသားရောက်သွားတဲ့အချိန်မှာကြောက်စိန်တုံးတနေရာမှာပဲ့ကျနေတဲ့နေရာကိုနေအောင်ကထိုးကျနေတဲ့အတွက်အစင်းရောင်တွေတောက်ပါနေတာ။ကြောက်စိန်ကျုံကြီးကိုမြင်တော့ရွာသားမှာအတော့ပင်ဝမ်းမြောက်ဝမ်းသာဖြစ်သွားပြီ။သို့သောသူတယောက်ထဲနေတော့ဘလို့မတည်ယူနိုင်မှာမဟုတ်ပါကြည်။ဒါကြောင့်ရွာမဆွေမျိုးသားချင်းတွေကိုပြန်ခေါ်ရန်စိတ်ကူးမိတယ်။သို့သောကြောက်စိန်တုံးကြီးကိုဒီတိုင်းမထားခဲ့ပဲနဲ့ခြုံတွေကိုရှင်ကြောက်စိန်တုံးကြီးပေါ်မှာမြေပြူတွေနဲ့စာရေးထားခဲ့တယ်။ဒီကြောက်စိန်တုံးကြီးမှာအော်ရာရွာမမောင်တန်ကဲပိုင်ဆိုင်သောကြောက်စိန်တုံးဖြစ်ပြီးတယ်။ဘသူမှမယူရမောင်တန်ကဲ။အဲ့လိုရေးပြီးတော့ပြန်သွားလေတယ်။နောက်တော့အဲ့ဒီနေရာကိုကြောက်ရှာဖွေနေတဲ့လူတစုရောက်လာရာအဲ့ဒီလိုမျိုးတွေ့တဲ့မြင်တဲ့အတွက်တွေ့ရရင်မြင်ရရင်ခဲလွန်းလာတဲ့ကြောက်စိန်တုံးကြီးပေါ်မှာမြေပြူနဲ့စာရိတ်ထားတာမြင်တော့မှကြောက်စိန်တုံးမှန်းသိကြပြီးထုခွဲပြီးတော့တည်ယူသွားကြလိတော့တယ်။မောင်တန်ကဲဆိုသူကဆွေမျိုးတွေခေါ်လာပြီးတော့တစ်ခေါက်ပြန်လာတဲ့အချိန်မှာနေရသားကြံခဲ့ပြီးကြောက်စိန်တုံးကြီးကမရှိတော့ပါသေး။တရုတ်နဲ့ဘင်္ဂလားဒေ့ရှ်နယ်ဘက်မှကုန်တယ်တွေမှာအများစုကလူလေတွေဖြစ်ကြပြီးတော့ရိုးသားတဲ့ဒေသခံတွေထံကနေသူတို့ရှာဖွေထားတဲ့တံမိုးကြီးတဲ့ကြောက်မြေရနာတွေကိုဈေးနဲ့နဲ့ရအောင်လှည့်ပတ်ပြောဆိုကဝယ်ယူသွားကြတာများပြီးတယ်။အခုလေဘင်္ဂလားဒေ့ရှ်ဘက်ကနေကြောက်ဝင်ရန်လာကြတဲ့ကုန်တယ်တွေရောက်လာတော့မတ်စတီကသူနဲ့တည်ကျွမ်းသူတွေဖြစ်တဲ့အတွက်တောင်ညူရွာကိုခေါ်လာခြင်းဖြစ်ပြီးတောင်ညူရွာကိုလာကြခြင်းမှာကြောက်မြတ်ဝယ်ယူတဲ့ကိစ္စအပြင်ကျယ်စာရီနဲ့တွေ့ရန်ကိစ္စလည်းပါဝင်နေတောင်ညူရွာကိုရောက်တော့ကျယ်စာရီတို့အင်ကိုရောင်မှသွားကြပြီကျယ်စာရီရဲ့ဖခင်ချန္ဒရာကရွာလူကြီးဖြစ်တဲ့အတွက်သူ့ကိုအကူအညီတောင်းရန်လည်းပါပြီးတယ်သူတို့ရောက်လာတာမြင်တော့ကျန်စာရီတို့မိသားစုကကောင်းမွန်စွာစီချိုပြီးနေရာထိုင်ခင်းနေပြီးကအစားအသောက်တွေစီစဉ်ကျွေးမွေးပြီးတော့တယ်။ဘလို့ကိစ္စရှိကြလို့ပါလဲ။ချန္ဒရာကမေးလိုက်တယ်။အရိတာမက်စတီယာပင်တွတ်တွတ်ရှာတွတ်နဲ့ဝင်ပြောလိတော့တယ်။ကျွန်တော်ကကညင်တော်ရွာပါ။နာမည်ကမက်စတီလို့ခေါ်ပါတယ်။နာမည်တော့ကြားဘူးပါတယ်။ကျွန်တော်ကကျန်စာရီနဲ့လည်းသိပါတယ်။မက်စတီယာမင်းမွေးမှာထိုင်နေတဲ့ကျန်စာရီကိုတစ်ချက်ကြည့်ပြောလိုက်တော့ကျန်စာရီမှာမျက်နှာမထားတတ်ဟန်နဲ့ခေါင်းငုံထားလိတော့တယ်။အရိခာချန္ဒရာကမတိကျိုးကျုံအမှုရနဲ့ဆက်ပြီးတော့မေးလိတယ်။တထက်သူတို့ကရောသူတို့ကကျွန်တော်နဲ့ခင်မင်တိကျွမ်းတဲ့မိတ်ဆွေတွေပါပဲ။ဘင်္ဂလားဒေ့ရှ်ဘက်ကလာတဲ့ကုန်တယ်တွေပဲလေ။မက်စတီယာကုန်တယ်၃ယောက်တို့ရဲ့နာမည်တွေကိုပြောပြလိုက်တော့တယ်။သူတို့ကဘလို့အကြောင်းကိစ္စရှိလို့လာကြတာလဲ။
ဒီရမှာကြောင်ရဲရနာရရမှုရှိတယ်ဆိုရင်ဝယ်ချင်လို့လာကြတာပါ။ချန္ဒရာကအတော်ကြောင့်စမ်းစားနေပြီးတော့မှပြောလိမ့်တယ်။တလုံးဝဒီဝါလူတွေတောင်းမတော်ရင်လည်းကြောင်ရဲရနာရရလာလို့တရင်ကြမိတယ်။ကျုပ်သမီးတို့တော့ကြက်လုံးလက်ဆောင်လာပြီးသွားသေးတာပဲလေ။အရိခါကျဆန်ကပြောလိုက်တယ်။အရိကြောင့်ခဏလောက်ကြည့်ချင်ပါလေ။ဒါလို့ပြောရတဲ့ချန္ဒရာကကျန်စာရီဆွဲထားတဲ့နီလာဆွဲချုပ်ကိုတောင်းယူပြီးတော့
ကျဆန်းကပြောတော့ချန္ဒရာကလည်းသဘောတူတဲ့အနေနဲ့ခေါင်းကြီးပြန်လိုက်တော့တာဒီနေ့လာကြောက်ကိုရောင်းမယ်ဆိုရင်မြို့ဝပေါင်းနေရစေတိုင်းပြေးပါမယ်အဲဒီစကားကြတော့ချန္ဒရာနဲ့ဇနီးဖြစ်တဲ့သူထမားရီတို့ကငွေများများရမှာဖြစ်တဲ့အတွက်ရောင်းချင်ကြလေတယ်ဇန်စာရီကလက်ဆောင်ရရှိထားခြင်းဖြစ်တဲ့အတွက်မရောင်းချင်ပါဘူးဒီကမက်စတီကဝင်ပြောလိုက်တော့တယ်ရှားလိုက်ပါဇန်စာရီရေသူများဘလို့သဘောမျိုးနဲ
Eri teni kum yene kamaro mesti ma tebiung biung ne tebo jani birori. Naudo jasanga bioli de. Di jago biye tu ne tuja mari. Chandra kabe season biba. Telu biung ne tuja. Ludiago ni mau ni de ingu seloga aku kalai bi. Ni mau ni wali. Tamo kani biang samelu ima bersih ni jara. Kamiau yang ludi aku kalai bari. Pagi sah silu le. Ima cawe de yang gua ederi yang ni jai le. Cao yang muda si de suy. Tebari juga boleh malai badi de. ถ้าส่วนเมื่อเปลี่ยนเนี่ยไปแล้วลากเงินเราตามเปลี่ยนไปบ้างจะลูกเปลี่ยนอะไรได้ด้วยลากเขาดูแลเปลี่ยนอะไรด้วยเอริดูเปลี่ยนตัวเรามาหนีมองอ่ะอุบัติการในใจไม่ยาวหรอกเราไปเลยเหรอปะเวลาคงเดือดร้อนยาวหลายรอบมาชาวเสียเชียเจ้าดูยังไงเนาะก็มาละชาวบุษย์ดาวชาวมาเบลีถ้ามาพยายามเดี๋ยวก็สั่งเรียสั่งลุยมาบ่ถ้าไม่เมื่ออุบัติการงานสกัดกูยังการเส้นสายนี่ไปแล้วมาเสียเปลี่ยนเลยด้วยจะลูกยังไงที่เราไปเรื่องเดียร์ยาไปแล้วม
ပေးတဲ့လားမပေးဘူးဆိုရင်မရောင်းရတာပိုကောင်းမယ်လို့ထင်တယ်။ဒါဖြင့်ဘယ်မှာသွားရမလဲ။ဒီကနေဘင်္ဂလားဒေ့ရှ်ပဲဖြစ်ဖြစ်အိန္ဒိယပဲဖြစ်ဖြစ်သွားမယ်ဆိုရင်သိဝေးတာမှမဟုတ်တာ။အဲ့ဒီမှာသွားရောက်တာပေါ့။ဒါပေမဲ့သူတို့အချိန်နေတည်အောင်လို့သွားကြည့်ကြတာပေါ့လေ။ကြောက်တချို့တော့ထိတ်ယူလာခဲ့ပေါ့။ဒါလို့ပြောရတဲ့အတွက်နေမောင်ကကြောက်တော့တဲမှာတင့်တော်တဲ့ကြောက်တချို့ကိုအဲ့တလုံးနဲ့ကိုထက်ဥပန်ကောင်းတဲ့တူချန္ဒရာတို့အိမ်ကိုသွားလေတော့တယ်။အဲ့ဒီအိမ်ကိုရောက်တဲ့အခါမှာတော့ဂျက်ဆန်ကပဲမေးလေတယ်။ဒီကြောက်ကမင်းပေးခဲ့တဲ့ကြောက်မလား။မိမောင်ကကြိလိုက်ရဂျက်ဆန်လက်ထဲမှာခြင်ထားတဲ့နီလာကြောင့်မှဂျင်စာရီကိုလက်ဆောင်ပေးထားတဲ့ကြောင့်မှန်သိတဲ့အတွက်ဂျင်စာရီထိုင်နေရကိုတစ်ချက်လှမ်းကြည့်လိုက်တော့မျက်နှာမကောင်းစွာနဲ့ပြန်ကြည့်ပြီးခဏကြာမှခေါင်းငုံသွားလိုက်တော့တယ်။ဟုတ်ပါတယ်။ဒါဖြင့်မင်းစိမှာကြောက်တွေရှိအောင်မဲလို့ထင်နေရောင်းမယ်ဆိုရင်ဈေးများများပေးပါမယ်။ဒီခါနီမောင်ကထရေထူးထူးမပြောတော့ဘဲနဲ့အိတ်ထဲမှာအရေးသွေးကောင်းတဲ့ဗရံများတစ်လုံးကိုယူပြရာဂျက်ဆန်ရှိကိုချပေးလိုက်ရာကောက်ယူပြီးတော့ကုန်တယ်၃ယောက်ခေါင်းချမ်းဆိုင်စစ်စေးကြည့်တယောက်မျက်နှာတယောက်ကြည့်ခေါင်းငင်လိုက်ကြတော့တယ်။ဒီကြောက်ကိုဘယ်တော့နဲ့ရမလဲမင်းအောင်ဘယ်စင်းနဲ့ဝယ်မလဲဥပန်ကောင်ကဝင်မေးလိုက်တော့ဒလိုနယ်တွေစင်းဝယ်တယ်ဆိုတာကအလေးချိန်တွေရည်ရည်နဲ့တွက်ပြီးတော့မဝယ်ပါဘူးမျက်စိနဲ့ကြည့်ပြီးတော့ပဲတံမိုးဖြတ်ပါမယ်ခင်ဗျားတို့ဒီကြောက်ကိုရောင်းမယ်ဆိုရင်တထောင်ပေးမယ်လေ1948ခုနှစ်ကာလလောက်ကငွေတထောင်ဆိုတဲ့ငွေမှာဘဝတစ်ခုပြောင်းလဲနိုင်တဲ့အထိတံမိုးရှိတဲ့ချိန်လေးဖြစ်ပြီးတယ်မင်းကနယ်လဲပြီးတော့ကြောက်ဝယ်နေတာဆိုတော့ကြောက်ကြောက်တော့မြင်ရုံနဲ့တိမှာပါဒါကမသွေးမဖြတ်ရသေးတဲ့ကြောင်ရိုက်အဆက်မဲ့ရှိသေးပေမဲ့သွေးပြီးပြီဆိုရင်ရည်ဒီဘလောက်ရှိတယ်ကလာတံမိုးနဲ့ဖြတ်မယ်ဆိုရင်တသိမ်းမကျော်ပဲမရဘူးဆိုတာတော့မင်းသိမှာပေါ့နော်ဒီစကားကြတော့တန်အတော်ဖြစ်ကမျက်လုံးပြူးသွားကြလိတော့တယ်ခမရကဘာတူလဲငါနာမည်ဥပန်ကောင်လို့ခေါ်တယ်ကြောက်ကိုမြင်ုံနဲ့ရည်ဒီဘလောက်ရှိတယ်ကလာတံမိုးနဲ့ဘလောက်တန်တယ်ဆိုတာပြောနိုင်တယ်ဘလို့လဲမင်းတင့်တော်တယ်ဈေးပေးမလားကျုပ်တို့မှငွေရသိမ့်မကြတော့ဆော့ဆော့နေလာကြောက်ကိုဈေးဖြတ်ပြီးတော့ဝယ်လိုက်တာဒါကြောင့်ပြောတဲ့ဈေးနဲ့ထပ်ပြီးတော့မဝယ်နိုင်တော့ပါဘူးဒါထက်မေးရပါအောင်မေးဘလောက်တန်မိုးကြီးတဲ့ကြောက်တွေဘလို့ရတာလဲမင်းတို့ငွေမပေးရဘဲနဲ့ကြောက်တွေလိုချင်နေဆိုရင်တော့နေရတောင်သာတွားရှာကြပြီးတော့လေအဲ့ဒီတောင်မှာကြောက်တွင်းကြီးတွင်းရှိတယ်ကံကောင်းလို့တွေ့ပြီဆိုရင်မင်းတို့လိုချင်တဲ့ကြောက်တွေအများကြီးရကြမှာဒါပေမဲ့အဲ့ဒီတောင်မှာကြောက်မြေရဏတွေရှိသလိုငကားတွေလည်းရှိတယ်ဒါလို့ပြောဆိုကပြန်ရန်ပြန်လိုက်တော့ဂျက်ဆန်ကပြောလေတယ်ဒါလို့လို့ပါကျုပ်တို့မှခရီးစရိတ်ချန်ထားမယ်ဆိုရင်ငွေ3000လောက်ကျန်မှသေးတယ်ဒါပဲရှိတာမလို့ပေးရပေမဲ့ဒေတာတန်နေဆိုတာလည်းသိပါတယ်ဒါကြောင့်ရောင်းနိုင်မယ်ဆိုရင်ရောင်းလိုက်ပါဒါလို့ချိုးချိုးသားသားပြောတော့မှဥပန်ကောင်ကဗရံများကိုပေးလိုက်တယ်။ဒီတော့မှဝမ်းတာအာရဖြစ်ကပါလာတဲ့ငွေ3000ကိုထုတ်ပေးကြလိတော့တယ်။အမကဘာကြောင့်ကြောက်တွင်းချေးကြောင့်သူတို့ကိုပြောပြလိုက်တာလဲ။နှစ်ယောက်သားပြန်လာတော့မှနေမောင်ကမေးလိုက်တာ။ငါမပြောလဲသူတို့ကသိကြပြီသားပါကွာ။ငကားမကြောက်လို့တွားရှာမယ်ဆိုရင်တော့ငါးပါမောက်မဲ့တာပြင်ပေးတော့လေ။ဒါလို့ပြောလိုက်တော့တယ်။
นิมเอาใส่เทมาลักษณะเป็นนิลาเจ้ากูบินชาเร่งวินเนียงซาจารีเจ้าสายรู้มีตาสุเยใส่เธอกูอดอเป็นสัสสุยงชามุพเชตัวเขียบีรอรีนิมเอาในอุบังกาโนเปียนตัวเรามาแมสตีแทนรานเนจัสันุกงเตพเฮมากางเซนสังอาใจเมนจารีรอบีตัวเราเปียวตัวเรนเนียดังบ่มาเจ้าตัวเองเชื่อสุรามาเมียแมสตีอาเปียวไล่ดอกจัสังอาไม่รีดีไม่อยากไปรู้ตีอะไรจะน้อยอยู่อาลูตงยาพยายามทุบตัวเอริดังบ่จะเจ้าตัวชาใจเน เอริจ่าเดินเจียวด้วยแกจ่าลูกเบี้ยวแทนใจเลยเอริจ่าเดินเจียวด้วยแกจ่าล่ะตัวเราด้วยจีเดียวเสียหนอจำเยอะนารีอันยาจีด้วยลูกยูบีเมะไม่เอาเลยลีไปลูกไม่เอาอะไรเชิญนารีเตะไปอยู่ดังเจียวเปียเสนาแล้วเดี๋ยวนี้ลูกไปลูกมาเปียเสนาลูกไม่อยากจ่าอู้แล้วเดี๋ยวอาสาสารีเปียกงลูกด้วยจีเดียวจำเยอะนารีเป็นเปียนผู้ปีรมาแล้วเปียนด้วยไปอยู่ชอบเปียนลูกยาจ่าไปเลยอืมอ่ะเดี๋ยวสั่งเจียร์ไปแล้วเดี๋ยวตัวเราต้องอยากที่อยาก
င်ကိုဆန်ဖေးဆွဲလို့အဲ့ဒီချိန်ကစပြီးတော့ပြန်မတွေ့ရတော့ဘူးလို့ပြောတန်ကြတယ်။အန်ဒီယန်တစ်ခုနဲ့တွေ့လို့ဖြစ်မှာပေါ့။စောစောကဖိုးစီပြောသွားတဲ့ထဲမှာကြောင်မြရတနာတွေရှိတယ်လို့ငကားလည်းရှိရလို့ပြောသွားတယ်မလား။ဒါလည်းမတော်ဝင်အောင်တမင်ပြောသွားတာလည်းဖြစ်လိမ့်မယ်လို့ထင်တယ်။အဲ့တော့ဘယ်လိုလုပ်ကြမလဲ။ဒီလိုတယောက်ကဝင်ပေးလိုက်တော့ငါတို့မှကြောက်ဝဲစီရန်ပတ်စံမကြံတော့ဘူး။ဒီတော့အပြန်မှာအဲ့ဒီတောင်ဘက်ကလှည့်သွားရင်မကောင်းဖြစ်ဘူးလား။ဂျာဆာစကားကိုကြံလူအားလုံးကစိတ်ဝင်စားကြပြီ။မက်စတီးကလည်းသဘောတူတယ်။တကယ်လို့ဒါကြောင်မြေရနာရီရမယ်ဆိုတာကအခုလို့တတ်ဆွန်ဆန်ပြသွားစရာမလိုတော့ဘူးလေတွေးမိလိုက်တော့တယ်။မက်စတီးကကြောင်မြေရနာရီရပြီဆိုတာကဂျယ်ဆာရီကိုလက်ထပ်ယူရန်သာစိတ်ကူးနေပြီ။အရိခာချန္ဒရာကဝင်ပြောလိုက်တော့တယ်။မင်းတို့သွားမယ်ဆိုရင်ငါပါလိုက်ခဲ့လို့ရမလား။ဒီစကားကြတော့အံ့ဩသွားကြလိတော့တယ်။ငါကအရင်ကတည်းကအရိတောင်တစ်ခေါက်နှစ်ခေါက်ရောက်ပူတယ်။သွားတဲ့လမ်းတွေလည်းကောင်းကောင်းမှတ်မိတယ်လေ။ချန္ဒရာစကားကြတော့စိတ်ဝင်စားသွားကြတော့တယ်။အဲ့ဒီတော့ကရနာရီသွားရှာခဲ့ရလား။ဟုတ်တယ်မင်းတို့ပြောတဲ့ကြောက်တွင်းကြီးရှိတယ်ဆိုတာအရင်ကတည်းကငါသိတယ်တစ်ခေါက်သွားချင်နေပြီမဲ့အဖို့ကောင်းကောင်းမရှိလို့စောင့်နေတာအခုမင်းတို့ဖွဲ့နဲ့ကြုံပြီဆိုတော့လိုက်ခဲ့ပြရစီဦးလေးပါလိုက်မယ်ဆိုရင်ပိုကောင်းတာပေါ့မက်စတီးလည်းပါလာတာဆိုတော့အပြန်ကြနှစ်ယောက်တူတူပြန်လာလို့ရတာပေါ့ဒီနောက်မှာတော့ခီးထွက်ရန်အတွက်ပြင်ဆင်ကြလိမ့်ပြီဂျန်ဆာရီကဖခင်ဖြစ်သူအတွက်စိတ်ပူနေမိတယ်ချန္ဒရာကအသက်50ကျော်အရွယ်ရှိတော်လေကျမ်းမာရေးကောင်းသူတယောက်ငယ်ရွယ်စဉ်ကတောတောင်တွေအတွင်းမှာတွားလာခဲ့ဘူးတဲ့အတွက်ချမ်းခံမှုတတော်ကိုရှိတယ်ဂျက်ဆန်တို့အဖွဲ့မှတနတ်တွေပါလာတယ်လို့မက်စတီးထံမှလည်းပြောင်းရွှေ့တနတ်တလက်ပါလာတာမက်စတီးကဂျန်ဆာရီနဲ့နှစ်ယောက်ချင်းတွေ့တော့ပြောလိတယ်ဂျန်ဆာရီငါတာမောကကြောင်မြေရနာတွေရလာပြီဆိုရင်နေမိပါတွေကိုခွင်တောင်းပြီးတော့လက်ထပ်မယ်ပြီးရင်တခါလေးရွာကိုခေါ်သွားမယ်နော်ဂျန်ဆာရီကခေါင်းကြီးပြလိုက်ပြီးတာမောရောက်ပြီဆိုရင်အဖေကိုခရုဆိုင်ပေးလိုက်ပါအောင်နော်စိုးရင်နဲ့အတန်နဲ့မှားလိတော့တယ်အဲလောက်စိတ်ပူမနေပါနဲ့မကြခင်မှာနင့်ဖေကငါရောက်ခမဖြစ်လာတော့မှာပဲလေခရုဆိုင်ပေးရမှာပေါ့ပြန်လာရင်ဒါလက်ထပ်ဖို့နေဘက်ကအစင်းတင်းပြင်ထားနောက်ပြီးတော့ပြောစရာရှိသေးတယ်။ဘာလဲ။နေဟိုလူပေးထားတဲ့နေလာကြောက်ကိုကုံတယ်ရီရောင်းလိုက်တာငါသဘောကျရင်တော့ငါနဲ့ရောတခြားဘသူနဲ့မှပတ်သက်တာမကြိုက်ဘူး။သူလာပေးလို့ယူထားတာပါ။မက်စတီးချိန်နဲ့စီရင်ပြောလိုက်ရတော့လေနေလာကြောက်ကျောင်းကိုတရီရတဲ့အခါစိတ်မကောင်းဖြစ်နေတာတော့သူသာအတီဆုံးဖြစ်ပြီးတယ်။နေမောင်နဲ့တွေ့စဉ်ကသူမကိုကြည့်သွားတဲ့ကြည့်ကအထင်သေးတဲ့ကြည့်မျိုးဖြစ်တယ်ဆိုတာတော့သူမသိနေပြီ။သို့တော့ဘာမှမတတ်နိုင်တော့ပါကြီး။နောက်တနေ့မနက်စောစောမှာချန္ဒရာတို့စတင်ခရီးထွက်ကြပြီ။ဧည့်သည်6ယောက်ပြင်ချန္ဒရာပါလိုက်လာတဲ့အတွက်9ယောက်ဖြစ်နေပြီ။ချန္ဒရာကသူကိုင်နေကြတဲ့နတ်ကိုဟန်ကြပန်ကြလွှဲပြီးတော့လိုက်လာခြင်းဖြစ်ပြီးတယ်။သူရဲ့စိတ်ထဲမှာငယ်မူငယ်သွေးတွေဝင်ပြီးတော့တက်ကြွလျက်ရှိနေတာ။နောက်တစ်ချက်ကတမိဖြစ်သူဂျန်ဆာရီနဲ့ပတ်သက်မှုရှိနေတဲ့မက်စတီးပါပါလာတဲ့အတွက်စိတ်ထဲမှာအားကိုးတစ်ခုရှိနေကြတော့တယ်။ရွာနေထွက်လာကြကလေးကတခြားဘယ်နေရာမှမဝင်ကြဘဲနဲ့နေရဲတောင်ရှိတဲ့ဘက်ကိုတောင်ဥတီပြီးတော့သွားကြလေတော့တယ်။တနေ့လုံးသွားကြရာညနေပိုင်းချိန်ကိုရောက်တော့တောင်ကျေဘက်ကိုရောက်လာပြီးနေဝင်သွားပြီဖြစ်တဲ့အတွက်အမောင်ရိပ်တွေတန်းနေပြီဖြစ်တော့လေတောင်ထိပ်ပိုင်းမှာအလင်းရောင်တချို့ကရှိနေတာဘယ်လိုလုပ်ကြမလဲနေဝင်သွားပြီဆိုတော့တာမော်တက်လို့မသိတော့ဘူးလေတောင်ကျေတဝိုက်ကကြောက်ကူနေမှာပဲတညဝင်သားကြတာပေါ့အဲ့ဒီနေရာကိုရောက်ဖူးတဲ့ချန္ဒရာကပြောတဲ့အတွက်ဂူပေါင်းတစ်ပေါက်ကိုရှာဖွေကဝင်ရောက်ပြီးတော့နာကြပြီးမိဖို့စင်းနဲ့အစားအသောက်တွေပြင်ဆင်ခြင်းကိစ္စတွေကိုအဖွဲ့မှပါလာသူတချို့ကလှုပ်ကင်ပေးကြတာညာဝိုင်းချိန်ကိုရောက်တော့အမောင်ရိတ်ထဲကနေဒရင်တရိုင်နဲ့လူတစ်ယောက်ထွက်လာပြီးဂူပောင်းဝါနဲ့မနီမွေးနေရမှာလာရတဲ့။ဘာလို့လဲ။မက်စတီးကတနတ်ကိုအစင်းနဲ့ကင်ကမေးလိုက်ပြီး။ငါဆန်ဖီပါ။အတန်အော်ကြီးနဲ့လှမ်းပြောတယ်။မက်စတီးကအဲ့ဒီနာမည်ကိုကြားဖို့တလို့ရှိတဲ့အတွက်စိတ်ထဲမှာအံ့ဩသွားလိတော့တယ်။ငါကငယ်တော်ရောက်မှနေတဲ့ဆန်ဖီပါကွာ။ဖိုးများတော့တာကျိုးတော့ရရှိကြသေးလား။တေဘီကလေးကဘာမှမစားရသေးလို့စားစရာများရှင်ပေးခဲ့ကြပါ။ဒါလို့တောင်းလိတော့တယ်။အဲ့တော့မှတရဲလာချောင်းနေမှန်သိတဲ့အတွက်မက်စတီးကတန်းတန်းနဲ့ပြည့်ရန်ပြင်လိုက်တော့အနားမှာရှိနေတဲ့ဂျက်ဆန်ကတားလိုက်တယ်။မပြည့်နဲ့
เตี้ยวตอนนั้นเนี่ยเปล่าบ้ามันเพียบผู้ที่จะกูน้าไปชิมเองเตี้ยนนั้นเนี่ยเปล่าสิงาสีมาปาร์เลยถ้าเราเปล่ากะรวยเทมาปาร์เลยกาลีเนี่ยพยายามจะกูทั่วทั้งยาไล่ตัวมาลายช่องแล้วเนี่ยเตี้ยมาเปลี่ยนเปล่าตัวลีโร่เลยยาวไปงูยาวโตตามบ้ามาลู่ตรงยาวเส้นลาลากูแล้วไปรอมยันใจยาเปล่าเนี่ยตรงยาวสโลกูบ้ามาเองจีมาปาร์จ้าเวเนี่ยถ้ากูลงช่วยด้วยสูเชลลาจาระอามาเนี่ยเนี่ยเส้นลาจาโตเลยไม่รู้ไม่ได้มาปาร
ကျောင်းထိပ်ကပြန်ဆင်းလာတာပါခမရတို့ကိုလုံးနဲ့ရှုပ်နေကြပါလားဟုတ်တယ်ဗျကျောင်းထိပ်မှာရှိရင်ငါကဘွယ်တွင်းနေရရှုပ်ရည်တွေမှုတ်ထုတ်လိုက်တော့ကျောင်းမြေရနာတွေပါလာလို့စင်ကောက်ကြတာလေအားလုံးကအဲဩတော့ရောက်မဟုတ်ဘဲနဲ့စိတ်ဝင်စားသွားကြတော့တယ်အဲရီကလူတယောက်ကသူကင်ထားတဲ့အထုပ်ကိုမင်းအောင်ရှိရနေရရအောင်လို့ယူလာပြီးတော့ဖြေးပြလိုက်တော့တယ်အထဲမှာတော့စိန်ပရမညာနီလာကြောက်စေအစားရှိ
ထောက်ကိုပြန်ထုတ်လိုက်ပြီးအဲ့ဒီနေရာကနေပြန်ထွက်သွားကြတော့တယ်။ငါတို့ဒီတောင်လာတာဟန်ကြပြီတဲ့နဲ့။ဒါလောက်များတဲ့ရတနာတွေသာရလိုက်ပြီဆိုရင်ငါတို့အားလုံးချမ်းသာပြီပဲလေ။ချန်ဒရာကအားတက်တယောင်နဲ့ပြောလိုက်တယ်။ဒါပြန်ဘယ်လိုလုပ်ကြမလဲ။မနက်လေးမိစရာနဲ့ငါတို့တောင်ထိပ်ပေါ်အရင်တက်ကြည့်ကြမယ်။နောက်တော့မှတဖြည်းဖြည်းနဲ့ပြောင်းနေတယ်ဆိုတဲ့ကြောက်တွင်းကြီးကိုလိုက်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
င်းသာရှိနေသေးတော့တယ်။တောင်ဘက်တန်းရှာမှာတော့အနောက်ဆက်တွေနဲ့မတွေ့ကြရသလိုသူတို့လိုချင်တဲ့ကြောင်မြေရဏတွေလည်းတလုံးတလေမှမတွေ့ရပါသေး။နယ်ရဲတောင်ကပေပေါင်း 9,000 ကျော်ခန့်မြင့်တဲ့အတွက်အတော့ပင်တက်ကြရတာ။ချန္ဒရာမှာမြေပြတ်မှာသွာလာနေစဉ်ကဘာမှမဖြစ်ခဲ့တော့လေ။တောင်တက်လန်ခီမှာတော့အသက်အရွယ်အများမောဟိုက်နေတဲ့အတွက်မက်စတီကပင်ဖေးမကတွဲခွန်ရပြီးတော့တယ်။သူတို့ကတောင်ပေါ်တက်ကြရမှာဒီတိုင်းတက်ကြတာမဟုတ်ဘဲနဲ့ပျောက်နေတဲ့ကြောက်တွင်းကြီးကိုပါရှာဖွေရင်းနဲ့တက်နေကြတဲ့အတွက်ခေးကတွင်ကျဲတန်းတလားမတွင်ကျဲပဲနဲ့ဖြစ်နေရ။နေ့လယ်ပိုင်းရောက်တော့မှနေရဲတောင်ထိပ်ကိုရောက်သွားကြပြီ။တောင်ထိပ်မှာနဂဝတ်တွင်တစ်ခုရှိနေကြတော့လေ။အဆက်မပြတ်ပေါက်ကွဲနေတဲ့တွင်ကျဲကြီးကတောင်ထိပ်မှာသာရှိနေတယ်။ချန္ဒရာတို့ကအဲ့ဒီနေရာရောက်အောင်သွားကြည့်ကြတာ။နဂဝတ်တွင်ထဲမှာရွှေရည်တွေကအချိန်တော်ကြာမှသာတခါပွက်ထလာပြီးရွှေရည်တွေစီးကျလာခြင်းဖြစ်တဲ့အတွက်စိတ်ရှည်ရှည်နဲ့စောင့်ကြည့်ကြရတယ်။နေမောင်တို့ကြောက်တွေရလာတာဒီရွှေရည်တွေရလာတယ်လို့ပြောတယ်တေတေချာချာကြည့်ကြပါဒလိုချန္ဒရာကပြောတဲ့အတွက်ရွှေရည်တွေစီးကြနေတဲ့နေရာနဲ့မင်းမွေးနေရာရအောင်လို့တိုးကပ်ပြီးတော့ကြည့်ကြပြီတွင်းပေါက်ထရရွှေရည်တွေကဒီတိုင်းလိုလိုစီးနေကြခြင်းမဟုတ်ဘဲနဲ့တွင်းနေရာနေမှုထုတ်လိုက်မှသာထမင်းရောပွက်တကယ်တို့ပွက်ထလာပြီးအောက်ကိုစီးကြလာခြင်းဖြစ်ပြီးတယ်ရွှေရည်တွေစီးကြလာတဲ့အခါကြောက်တုံးကြောက်ခဲတွေရောနှောပါလာတယ်လို့တံမိုးရှိတဲ့ကြောက်မြေရတနာတွေလည်းပါလာတတ်တယ်အထင်ကနေလဘက်ကိုရောက်နေပြီဖြစ်တဲ့အတွက်နေအောင်ကြီးကတောင်ထိပ်ပေါ်ကိုထိုးကြနေလေပြီ။ချန္ဒရာတို့လူစုကတွင်ပါဝါနဲ့မင်းမွေးကပင်ဘယ်ချိန်မှတွင်ထဲမှာရွှေရည်တွေများမှုတ်တန်လိုက်မလဲဆိုတဲ့မျှော်လင့်ချက်တွေနဲ့စောင့်နေကြခြင်းဖြစ်ပြီးတယ်။အတန်ကြာတော့ရွှေပွက်ကြီးကြွတ်တက်လာပြီးရနောက်အပေါ်ကိုမှုတ်တန်လိုက်လေတော့တယ်။မှုတ်တန်လိုက်တဲ့အချိန်ကအတော့ပင်များတဲ့အတွက်မင်းမွေးမှာရှိနေကြတဲ့လူတွေကိုပင်လာရောက်ပြီးတော့ထိစံတော့တာ။ရွှေရည်ကအပူချိန်မများပဲနဲ့နွေးနွေးလောက်သာရှိနေတယ်။မောက်ထုံလိုက်တဲ့ရွှေရည်တွေကတောက်ကိုတအီအီနဲ့စီးကြလာလေရ။အဲ့ဒီထဲမှာကြောင်မြေရဏတချို့ပါလာတဲ့အတွက်နေရောင်နဲ့ထိတဲ့အခါမှာတော့အလင်းရောင်တွေတောက်ပါလာကြပြီ။ဟိုဟိုမှာကြောင်မြေရဏတွေပါလာနေပြီ။ငြင်းငြင်းစိတ်ယူကြ။ဂျက်ဆန်ကပြောတဲ့အတွက်သူ့နောက်မှာပါလာတဲ့လူနေရောင်နဲ့မက်စတီခေါ်လာတဲ့လူနေရောင်တို့ရွှေရည်တွေကိုဆင်သွားကြပြီ။ရွှေရည်ရောက်တော့တိတ်မနှက်ပဲဒိုးစက်လောက်သာရှိတဲ့အတွက်ရဲရဲတဲတဲနဲ့ရှေ့ကိုတိုးသွားကရွှေရည်နဲ့ပါလာတဲ့ကြောင်မြေရဏတွေကိုလိုက်လံကောက်ယူကြတယ်။သို့တော့ကြောက်တွေရပြောင်ချောနေရရှုံစည်းရည်တွေနဲ့ထိတဲ့အခါမှာတော့ချော်နေတဲ့အတွက်အလွယ်တကူကောက်မရဘဲနဲ့ဖြစ်နေတယ်။တချို့လဲလက်ထဲရောက်တော့မှငါးတကောင်ကဲတို့ပြန်ခုံထွက်သွားကြတာ။နည်းမြန်ကောက်ကြလေ။တော်ကြနောက်ထပ်ရွှေရည်တွေထပ်ဆင်းလာရင်ရှာမရဘဲနဲ့ဖြစ်နေလိမ့်မယ်။မက်စတီယာလှမ်းပြောလိုက်တယ်။အရိကတပည့်ဖြစ်သူဆန်တဲ့ကြောင်ပြန်ပြောတယ်။ဒီကြောက်တွေရအသက်ရှိနေတဲ့တတ္တဝါတွေလိုပဲလက်ထဲရောက်မှပြန်လျှော်ထွက်သွားတာဗျ။ဒီစကားကြတော့အံ့ဩသွားကြတော့တာ။ဒါဖြင့်ကောက်လို့ရတဲ့ကင်မထားနဲ့ငါတို့စီကိုလှမ်းပြက်ပေးလိုက်။မက်စတီယာထပ်ပြောလိုက်တယ်ရွှေရည်ရဲ့ရောက်နေတဲ့သူတွေမှာလည်းကောင်းပေါ်မှာကဲတော့စိတ်ရှိလက်ရှိတွားလာခွင့်မရပဲဖြစ်နေကြပြီခြေထောက်ကဒူးစက်လောက်နဲ့နေတဲ့အတွက်ခြေတလန်းလှမ်းဖို့တောင်မှမလွယ်ကြပဲနဲ့ဖြစ်နေတာဒါကြောင့်လက်ထဲမှာလွတ်ကျသွားတဲ့ကြောက်ကိုပြန်ရှာဖို့ကကောက်ရိုးပုံထဲမှာအရှာရနဲ့တူနေတော့ပြီဒီခိုင်မှာပင်တောင်တစ်ခုလုံးတိမ့်တိမ့်တုံသွားကရှုံးပွက်ရည်တွေပေါက်ထွက်လာပြီဒီတစ်ခါမှာတော့တံမှန်ပေါက်ချင်းမျိုးမဟုတ်ဘဲနဲ့အရှိန်ပြင်းပြင်းနဲ့ပေါက်တဲ့အတွက်ရွှေရည်တွေကကောင်းငင်ကိုပန်းထက်သွားပြီးတော့မှစီကြတာအာပူလိုက်တာရွှေရည်ဇာလာထီးတဲ့အတွက်ချန္ဒရာကအလံတကြားနဲ့អော်လိုက်တယ်။
Tiroma Tita on Sita Lari show ye the togo, Lane Dotia, Macanella on Puniman Tiroma, Alandata or Lidora. A po a miadata. A cool silara show ye de mopu, toye buri. Tello pure dra, show ye de my yoni to Liama, a bogo pianta yanzoza darori. Dodo, Alpaga does only yaga sweat hat the gate of pianibi, Tarago piano miabe piani dali dori. Dodo gave aum ya, Tima Tarade piano lomiaro. Tello pionisema, Sita lari toye buriga, she sees our lego yoni, Luliago, Pondalia, Susua or Danita Zazayabi, Pama Matana novadi. Chandra Mastine Jasano Donyaga Asanama Yenita Jim Pibia Toye Buri Senai Camaro Nabago Alenia Solaya Chandra got Tito Bio Leta Dolly Dori Dodo Let Paga Mastitanago Pasolide Masti Mau Sweden Bibao Telo Bionese Toye Buriga Minimuigo Yalaram Yeno Mastiga Sweden Ibaga Duba Toye Bulangayama Suredra Getting Yamazosa Bene Chandra Yelago Pilta Tagibi Trapi Dolly Dori Dodon le Chandra ga, Nabima Shinia Dodon Rongo Pansway Tana Nedra, Toye Si Down Ego Bama Dodoli, Talana Paslo, Toye Bulang Nao Rock Kalayarori. Tidwaza, Susu Wa Odanzi Bolali Rori, Jasane Mastironiaga, Chandra go Bialeke Yamazuza Tarobini, Nadaze Mida Bagwema Suredra, Huyago Trapi Dazabi. Dodon Mida Bagwemua Tapiro Piedore Dra, Si Tani Toye Buriga, the Pibine Bian I Dwabi. Toye Buri Agu Yau Dwa Jai Lu Liyago, Asana Rama Madu Yaro Wadi. Tadao Na Paslong Toye Bu Alang Kalayari Chandra Ga, Arini Ya Mabin Tari Mini Li Dori. Eri Pipya De Pipya Ke Biro Nau Ya Mabin Ni Mao No Lu Su, Dao Mo Go Dala Jali Bi. Siri De Yang Gisa Sa Deng Sang Ye Ye Dwa Bin Pipi Di. Ni Mao So Ting Ame Aung Shui Mao Uba Gao No Bi, Shama Lo Duma Da Chu Gu Ba, Mui Ji Bi Biro Ko Sang La Jabi. Down take the near yodo, Ludia Ninu than Zaredra Dwazi deca, Tayari Zamatanine, Chandrago Driedra and all Dwazabi. She beba. Tolo down edra, Balarigo Dalai Doma, and Enge Tataya Yadwa Han she be. Tuabalo Pibio, Dialte Damo Yamniali. Tiantela Mobu, Totamala must decolari Gonderine to Lara Pilime, Zanaduri Payako Milamatiu. Tolo Sotia Biopialida. Now, the Uba Gangaba, Balari Serine, Chandra Tarana Pasolongo, Sita Padi Sibi, Wasane Tanga, Throsa Cantaminiago, Codwa Dali Dori. Down table, Yaldo, Tendore, Kubadrigo, Shapuiga, Sakan Tadabi, Eriku, Yaldoma, Chandra Letri Pia Labi, Triavila Uzi, Tarauga Yota Daila, Nimanga Mido Gangi Bialidi, Mabenia Yoniali. Tanaro Sakan Tainio, Yoniaba, Naya Down Tania Mawabe, Below Pikirali. မပြောစင်တော့ပါဘူးကွာငါတက်ကိုအခုလိုကဲတင်ပေးတာကျေးဇူးတင်ပါတယ်ဒီကျေးဇူးကငါပထမမမေ့ပါဘူးရပါတယ်ဦးကြီးရေတက်တာတလို့သာနေပါနောက်ရက်ကျမရွာကိုပြန်ပို့ပေးပါမယ်နော်တထက်မင်းတို့ကဒီတောင်ပေါ်မှာဘာလာလုပ်ကြတာလဲကျွန်တော်တို့ကဒီတောင်ထိတ်မှာစေးတက်စုတွေပို့ရောက်နေကြတာပါဟိုတနေ့ကဦးကြီးတို့အိမ်မှာကြောင်ရောက်ရလာနေဝင်ကြီးကကျွန်တော်တို့တော့မမဟုတ်ပါဘူးဖျားတယ်ဖို့အတွက်တော့မှာပါဒီစက
ကောင်းတယ်စီမှာရောင်းလိုက်တာငါမသွားတယ်ဒီအတွက်စင်စာကြီးလေအတော်လေးကိုစိတ်မကောင်းဖြစ်နေရှာရည်လေပြီးခဲ့တာတွေပြီးပါစီတော့ဦးကြီးရေနေကောင်းတာနေပါနော်ဒါလို့ပြောကနေမောင်ကအနာကနေပြန်ထလာလိမ့်ပြီအဲ့ဒီရက်တွေအတွင်းမှာဦးတီပါဒေဗီတို့နဲ့အမြဲတွေ့နေပြီဇေဝီနဲ့မပြတ်တွေ့ရလေတော့တယ်ဒေဗီကအဲ့လိုနေမောင်တို့တောင်းပေါ်မှာလာရောက်နေကြပြီအမြဲတွေ့နေရတာကိုပျော်ရွှင်နေရရှိပြီတယ်ကိုန
ဒါတော့ရှင်သိထားဖို့လိုတယ်နော်။ကျမရှင့်ကိုတလုံးနေရာမျိုးမှာအမြဲခေါ်မထားပါဘူး။ကျမသွားလို့ရတဲ့နေနမိတ်အတွင်းမှာရှိနေတယ်ဆိုရင်တော့ဂျင်းနေပါလေ။ဈေးတက်ပြီးသွားပြီဆိုရင်ကျွန်တော်ညီလေးကိုတင်ငန်းစီပေးဖို့ကြံနေသေးတယ်။သူ့ကိုတင်ငန်းစီပေးပြီးပြီဆိုရင်မိဘရဲ့နဲ့ဝေးနေရတဲ့နင်းနေမှနေတာပိုကောင်းမယ်လို့ကျွန်တော်စဉ်းစားထားပါတယ်။ဒေဝီကခေါင်းကြီးပြပြီးတော့မှမေးလိုက်တာ
ဒီဘက်ရွာတွေရောရွှေပြောင်းနေကြမယ်လို့စိတ်ကူးထားပါတယ်။ကောင်းတာပေါ့။အဲ့ဒီနေရာတွေရာထီတောင်နဲ့လည်းမဝေးလာဘူးလေ။အခုနေတဲ့ရွာမှာကကျွန်တော်နဲ့ဘာသာမတူ။ရွာရမတူတွေတူတဲ့နေတဲ့သားဆိုတော့အမြင်နေလို့ဖြစ်ပါဘူး။ဒါကြောင့်ဒီဝိနည်းလေးတွေးလို့ရအောင်ဒီဘက်ကိုပြောင်းနေဖို့စိတ်ကူးတာ။ဒီစကားကြတော့ဒီဝိမျက်နာပေါ်မှာနှစ်သက်ဖွဲ့ကောင်းတဲ့အပြောင်းလေးတွေပေါ်လာပြီ။
ตัวมาก็กางเลยจะเช่นยิ่งเปล่าเลยจอดเรื่องมาซีรีส์เด็กๆกี่สาวเรื่องสาวเด่นสาวยันนี่เด็กยัดดีมาบีชันรายชันเอามามีเราแข่งทายทายรีเล่ตัดตาลาบีเพื่อเดือดร้อนดาวกูแล้วตัวมาจะชอบเปลี่ยนเส้นในขามาเปลี่ยนเทปไปเลยจอดเลยชอบมาจะในเกเรตัวมารีเน่เจนสายรู้มาชันรายด้วยเส้นปูนี่จ้าย่าทายรีเน่เปลี่ยนลาโรอาเดนว่าจ้าบีอ่ะพี่พลุกเชื่อลาลาเลยชันรายก็มีดาวมาจ้าลาเลยชอบยิบุรีที่เด็ดด้วยไอ้ลูกทายรีลาเจนเพื่อจังเป
mobu. Tuanga omake bene di dang tagelu, a kulu piara. Chandraga, tamoma pipiake at Diarigo, bian bio piala dore. Now kulu bian riara, Nimanune drillo the attachment with Yarali. Now get your segu big as a look gangangira. Tuwa tamoma paloni zali. Piata nizalu piore. Tensari mam yaswa aten wali dore. Now ya dreamer, must eat out malaro badi. Attachment needed la titalaro matiarobi. Together, Mastidia, attachioned in Noma, Tupiane Dumlo, Zensine, Latuinoma, Mahobadi, Tiamani Manga, Tumibario, Coyam Dalayene, Tadrango, Winga, Tademiri, Tarao Tayari, Tatavila, Udi, Lana Ganga Mashana, Divime, Tarolio Tatavavavi, Mama, maybe at the Peshibaro de Gue, Telo Pioli, Zensine, Dirole, Tumaga, Damasaga, Pioli, Nima, Mabi at the Go Gate and Bigger Dra, Manio Jesu de Mari, Nobiro. Nelasang be tied up, I don't know about. Mammy Barry Yonava. Edra, Nanio Dama Marino. Neo baby and Alma, nearby Sinepia Sip Shadwaka baby belly. Taz out, near the water look when she dabby. The Kura Shidabo. Ludia is sitting out, Damotaraga, Josia Pitaboha. Cesari got me away than it's in the day. Naga, Damoshi Taco, Lassang Biro. Neo the Bozalo, Boban Biro, B. Lutani Amala. Nan Nintendo Mahobau. Tapi. Came in a mystery down in a bidaba. Town never got lamacamine. Bid a talk around young Sarasuro. Chetu people that are. She in any bounty ame to Nineda. Pedoma pian I know bau. Not tap your dumb Maria. Elo Biodolini manga. Pama tamapio robine. Along no sapio pian dolly dore. Tuabari Biodorale. Tomariga miro. Tu be a talk young salo. Simacam pite down Biodora. Tuagati mesoe. A dog save yes yap chamavelli. Tua dizago be yesura. Hello, Zaudi, Tamu Shila, Zaudi, Tosima, Amyati Shide, Arau, Tamoma, Tune, Nirunga, Triki Arabe. Tuabi, Ayara, Lee. Tamoma, Tune, Tijani, Tuishide, Tropia, Pianabo. Tua, Lurila, eh? Lurila, Nagarilas, Ranga, Betty Bamley, Madri, Nagaraga, Attaziti, Opposite, Yane, A Dog, Tomola, Parame, Matia Pele. Tadra, Zagao, Zara, Tensarine, Miki, and Pieduruaba, Tandor, Pietuan Zabi, Sewin, Samule, Pietuan Zali, Dore. Totinidaga. Nima got sensaripo, my same ways, honey, yellow tenida. A young hotel, my bo. Tabi met to be a takura, young son like Dasuro. Do say the now, damomotalo, tenna be a nama. Do I say when sunny mamma hope bau. Now be your damo amigliale. Tarolio, Toby, do let a same genie tab only, yali. The little tandraga, do drink him yinky up on nigo, bian bio bian like dore. Sensari say dema, do money ne, damoshi and nila jada win song shong kayo magabine. ตําบอมาซีเดบี้ยะนอกมาတော့ตะตาเนี่ยပြုတ်လုပ်ထားတဲ့ဗုဒ္ဓယုတ်ဘာတော်တဆူသားမကပြမညာနီလာကြောက်စိမ့်စားရဲတံမိုးကြီးရဲ့ယရနာရီဘာသဘနာထိတ်ကပူဇော်ကြလိမ့်ပြီလာပြီးရမှာဇေရောပူဇော်ဝဲကျန်ပါရခါတိဘတ်ကြောင့်မှာဖုန်ကြီးဥကုမာရကြောက်ရောက်လာလိမ့်နေမောင်ကဖုန်ကြီးချင်းမြင်လိုက်တဲ့တတယုတ်ဘာတော်လေးစုမှာတဆူကိုတောင်စားပုဂ္ဂိုလ်ရီအားပူဇော်ရန်ပေးနေပြီနောက်တဆူကိုဖျ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
တခါလေလိုက်ကြရင်အဆင်ပြေသွားလိမ့်မည်။တွားကန်ဒီတော့ညီမောင်ကဦးတီပါနဲ့ TV တို့ကိုအကျိုးအကြောင်းပြောပြရင်းနဲ့ကျောင်းကိုလာနိုင်မယ်ဆိုရင်လာခဲ့ဖို့အတွက်တခါလေဖိတ်ကြခဲ့တော့တာ။ဒီနောက်မှာ
ที่แบบพงศ์จีอุกุมาราเปียนจ่าเรียกอาลงเลยตัวจารีรอเลยนี่มาอุบาเชนดอเจมิเชมาอุบังกาซอที่เนี่ยก็ไม่อยากโน้ตไล่ปลาลาจ้าบีที่แบบจางอุยเอาเด็กค่ะพงศ์จีก็เชมาอุกุยเอ็นเพียเนี่ยเต็งเอ็นซีบีเลยจ้าเปียนนี่มาโน้ก้าชูสาวลาเรลูกเวอร์วิทูเปียซีเรกูรูนจ้าบีอาลูบีโลจ้ามาชินิซิเชมาเนี่ยเลือดกูด้วยนายเนี่ยเจ้าเนี่ยนี่เดียที่แบบอยากลีมาเป็นนี่จ้าเนี่ยใจไม่โน้อาลงอ่ะทบทูจ้าบี นี่มองอ่ะไม่มีเนี่ยทะเลเสียมจุเรียนี่ยามามันนี่เดือดวะวันตาทะลุอีจันเนี่ยนี่ยามานี่ยาเรตัวจีเนี่ยมีดอเลยจ้าบีเชนเอ็มอ่ะแต่ยังเส้นจุเรียนี่ที่วินเนอเลือดกูจุเนี่ยเนี่ยนี่ยามานี่ยาเรตัวจังเลยปูบีร้องวันตานี่ดอร้าอุบังกังโซที่เนี่ยก็ไม่เอาหนัวเลยอีจันลาเรตีแบบอยู่อะไรมาเป็นนิทานใจเอ็มเปียวเลยเนี่ยทายเงี้ยกิซาร์ปีเดตเนี่ยมาตุ้งชินี่เนี่ยเอาที่วิญญาณลาบีมาโน่ที่เนี่ยเอาช่วยปีอยู่ลานี่ปีละ
ဒီနေ့ကတော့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 
ဒီနေ့ကတော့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 
ဒီကနေ့ရဲ့ Ghost Story ဝါခြံရရနေထောင်းလွှင့်တင်ဆက်ပေးခဲ့တာကစာရေးတုတ်တရိစကရေးသားထားတဲ့လူသားစာတောင်ကျဆိုတဲ့စိတ်ဝင်စားဖို့ရအပိုင်းလေးသတင်းပိုင်းကိုထောင်းလွှင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှလည်းစိတ်ဝင်စားဖို့ရအကြောင်းအရာကိုဆက်လက်ထောင်းလွှင့်ပေးပါမယ်။ချက်ခင်အပိပောင်းလို့ပြောကြရင်နှုတ်ဆက်ပေးပါစေ။ဘိုင်ဘိုင်။